စစ်တွေမျိုးပွန်ကန်ချင်းမှာရင်းနှီးပြောက်ဆုံးသွားတဲ့လေတံကြောင့်သာ300ထိကနေရောက်ကိုဒီကနေ့မနေ့ပိုင်းနေ့နေ့လေးပိုင်းမှာစစ်တွေမျိုးကြီးရောရွာမှာရှောင်းနာမှာတွေ့ရှိခဲ့ပါတယ်။သူတို့300ဟာအောက်တိုဘာလ22ရက်နေ့နေ့လေးပိုင်းကပွန်ကန်ချင်းမှာရေစော့ကစားရေးနဲ့ချန့်ခွက်ကိုကြားသွားတဲ့အတွက်ကြောင့်ရေစတင်နေမျိုးခဲ့ရမှာတယောက်ကိုတယောက်ခေးရင်းနဲ့300စလုံးရင်းနှီးမျိုးသွားခဲ့တာလေ
ဆုံးသွားတဲ့အချိန်မှာတော့အင်ဂျီအစင်ရောင်နဲ့ပေါ့ဖီခေရောင်ကိုဝတ်ဆင်ထားတာဖြစ်ပြီးစစ်တွေပွိုင်ကန်းကျင်းနဲ့အလံဝေးကွာလာတဲ့ကြီးတော်ရောင်မှအနီးနားကရှောင်းထဲမှာတည်ဆုံးလေးရဲ့တွေ့ရှိခဲ့ရတာဖြစ်တယ်လို့ရှာဖွေရေးလုပ်နေသူတွေကပြောဆိုပါတယ်ကျောင်းအရှိဒီနာရဲ့ကျေးတော်ကမပါမနဲ့မာယာမိုင်ဝါနဲ့မပါဘောတို့ဆောက်လာရဒီတော့ပါလေရဒီတော့ဒီမှာကျွန်တော်အလုံးမယုံရနေမှာနောက်ထပ်ရုံအလောင်းကိုလေစစ်တွေမျိုးနေကြေတော်ရော်မှနေပြီးစိတ်ကဲမှတွေ့ရှိခဲ့ခြင်းဖြစ်ပြီးအင်ဂျီအပြာရောင်ဝက်ဆင်ထားကဂျီဂျီပေါင်းမီနဲ့တွေ့ရှိခဲ့ရတာဖြစ်ပြီးတည်ဆုံးသူရဲ့နာမည်ကိုအတည်ပြုနေစေဖြစ်ပါတယ်။သူတို့တွေအထက်ကနောက်ထပ်ကျောင်းသားတယောက်ကိုတော့ဆက်လက်ရှာဖွေနေစေဖြစ်တယ်လို့သိရပါတယ်။အဲ့ဒီကလေး၃ယောက်ပျောက်ဆုံးနေတာကိုအော်တိုဘာလာ22ရက်နေ့ညနေ4နာရီအချိန်ကျူရှင်လာရောက်မတက်ရာကနေမိသားစုတွေတတိထားမိခဲ့တာဖြစ်ပြီးအဲ့ဒီနေ့ညနေပိုင်းကမြို့အနှံ့ကိုလိုက်ချခဲ့ကကလေး၃ယောက်စီးသွားတဲ့ဆက်ပြီး2စီးအထက်ကတစီးကိုစစ်တွေပွိုင်အပန်းဖြစ်စခန်းမှာရှိတဲ့တပ်တိုင်းသားမှဆက်ပြီးတော့နဲ့တွေ့ရှိပြီးတွေ့ရှိခဲ့ရတယ်လို့သိရပါတယ်စစ်တွေပွိုင်ကန်းချစ်အနီးနားတချောင်းမှာတေးတောင်ပြင်းနဲ့အများအပြားရှိပေမဲ့လေပွိုင်ကန်းနဘေးနာမှာကြောက်ဆောင်ကြောက်တန်းတွေကာရင်ထားတဲ့အတွက်ကြောင့်ရည်စည်းရည်လာပြင်းထန်လာပြီးတော့အန်ဒီအများပြားလာတဲ့နေရာတစ်ခုဖြစ်ပါတယ်။အဲ့ဒီကြောက်ဆောင်အနီးနားမှာလေမကြခဏဆိုသလိုလူသေဆုံးမှုတွေရင်းနှမြုံမှုတွေပြစ်လိဖြစ်တာရှိနေတဲ့အတွက်ကြောင့်အဲ့ဒီနေရာတွေအနီးနားမှာရေစင်းကုခတ်တာမျိုးတွေမပြုလုပ်နိုင်အောင်အကာအယံတွေပြုလုပ်ထားတဲ့နေလို့လေစစ်တွေဒေသခံတွေကပြောဆိုနေကြပါတယ်။